တိုင်းပြည်နယ်ဆိုင်ရာလုံသမားတွေဆန္ဒပြနေတာဆယ်ရက်မြောက်ဖြစ်တဲ့ဖေဖော်ဝါရီလ15ရက်နေ့မှာတော့လုံသမားတချို့တဝက်ဟာလှုပ်ရှင်တဲ့သဘောတူညီချက်ရခဲ့ပြီဖြစ်ပါတယ်希望说工厂跟工人能够保持很好的关系嘛是不是အခုလေချေမမပြောချင်တာပေါ့ဗျဖြစ်လို့လည်းပေါ့နော်အခုဟိုဟာလေဟိုညီမတို့တောင်းဆိုတဲ့ဥစ္စာလည်းပေါ့နော်ဟိုဆင်မလည်းတော့ပြန်ပြည့်စဉ်းစားပေးတယ်ပေါ့နော်ဒါပေမဲ့စိတ်အောင်ဆိုလည်းပေါ့နော်သူကလည်းသူ့ရဲ့ခက်ခဲဆိုသူလည်းရှိပါတယ်ပေါ့ဒါကြောင့်လို့ပေါ့နော်ပြင်ရှင်ဒီလက်ဆံနေတာကိုပဲချေမမလည်းတော့စဉ်းကြည့်ပေးတယ်ပေါ့နော်ဒီသဘောတူညီချက်အရနေကြေးအဖြစ်တနာယီကိုအရင်က85ချက်ရရှိရာကနေလောက်ကကျက်တရာချိန်ဝတနာယီ164ချက်နဲ့တလာတွင်းရမှန်ကြေးအရင်တိုင်းကျက်6000ရရှိမှာဖြစ်ပါတယ်သဘောတူညီလိုက်ကြတဲ့ဆန္ဒပြလုံသမားထောက်ဝက်ဟာသူတို့ရဲ့စာဝင်းနေရေးအခက်ခဲတွေကြောင့်လက်ခံသဘောတူခဲ့ကြတာဖြစ်ပါတယ်ဒီလောက်ခလဆာတိုးပင်းမှုကိုလက်မခံတဲ့ကျန်တဲ့ဆန္ဒပြအလုံသမားထောက်ဝက်ကလောက်ခလဆာတရက်ကို150ကျက်နဲ့ရမှန်ကျေး8000ကျက်ရရှိဖို့အတွက်ဒီကနေ့ဖေဖော်ဝါရီလ16ရက်နေ့မှာဆက်လက်ဆန္ဒပြခဲ့ကြပါတယ်။ဘဝမတူတဲ့ရဲ့ကြောင့်ရတဲ့လူတွေရှိတယ်။ဘာလို့လဲဘဝမတူတဲ့ကြောင့်လဲဆိုတော့သူက26ရက်အပေါ်မှာလောက်ခလဆာဆက်ပြီးတော့တိတ်ရတယ်နော်။သူကပြောရတဲ့ဘဝကလည်းသူက26ရက်မှာတနာယူဘဝတရားနဲ့သူကဟုတ်ကဲ့ဟိုအရေးဒီမှာရူရီတဲ့တို့တော့26ရက်လောက်အပြည့်အစုံဆွဲရမှာဟုတ်အလုံးချေမေလုံးရှိနေရမှာဟုတ်အဲ့တော့26ရက်လောက်လုံးမလုံးရတယ်တော့အလုံးပိတ်တဲ့ရက်တွေမှာသူကဒီဒီလိုခေါ်တယ်တမန်ရတရားနဲ့ရှင်းလာကြတော့ရှင်းပြီးမယ်တော့ဟိုအရေးရေးပြုတ်မယ်ဘာကတောင်းကြည့်ဘူးလို့ခေါ်တယ်တစ်ခါ400ကိုပြုတ်မယ်ဆိုတော့တနေ့ကို320နဲ့မချက်တိတ်ဆိုးသွားမယ်ဒါရတော့မချက်တော့ဘူးခင်ဗျာဆလဆနာပြနေတဲ့လုံသမားတွေရဲ့တောင်းဆိုမှုတွေရရှိဖို့အတွက်လုံသမားရဲ့ကူညီဆောင်ရွက်ပေးနေတဲ့ရှင်းနေကိုဖိုးဖြူကဦးဆောင်ပြီးတရားစွဲဆိုဖို့စီစဉ်သွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါရမင်းကပြည်မကခေါ်မဒီခေါ်နေတဲ့ကျင်းပြင်းကြီးနဲ့ဒါရီကျင်းပြင်းပေါ်တဲ့ဆလဟိုဦးရဲကျောင်းကဆလစွဲဆိုဆောင်ရမှာဖြစ်ပါတယ်ဟုတ်ပါတယ်ခင်ဗျအဲ့တော့တရားစွဲဆိုရင်ခေါ်ရအောင်လုပ်ကြတယ်ရမင်းကပြည်မကခေါ်ရကျင်းပြင်းကြီးနဲ့လုံသမားမျိုးကျင်းပြင်းကြီးဒီလိုမျိုးတရားစွဲဆိုမယ်ဆိုရင်လုံသမားတွေရဲ့ဇာဝင်နေရေးအတွက်ခက်ခဲရှိနိုင်တယ်လို့လုံသမားရေးတကြွလှုပ်ရှားသူမဆုစုနွေးကဆိုပါတယ်တရားစွဲပြီဆိုတဲ့ကဒီအလို့ရုံကနေပြီးတော့ဒီအလို့ရုံဆောင်ရနေဖဲမှာပဲအထက်လို့ဒီအဲ့ကလေးတွေအယောက်တစ်ထောင်ကျော်တရားစွဲပြီးဥဆောင်မှုဖြည့်ဆင်းပေးမယ်လို့ကဘယ်လိုထားမလဲအစားရေးတောက်ရေးကိုကလေးတွေကိုဘယ်လိုမျိုးဖြည့်ဆင်းပေးမလဲဆိုတာမျိုးရှိတယ်လေကျွန်တော်ရေးရှိကိုကြည့်ရမယ်ဟိုအရင်ရှိရှိကကျမတို့အောက်ခြေမှာလည်းညှိနှိုင်းပြီးတော့အဆင်ပြေသွားတာမျိုးကျမတို့ကအရင်ရှားရမယ်အဲ့အဲ့မှာဟိုလူရှင်မှာလက်မခံဘူးမဖြစ်ရှင်းပေးနိုင်ဘူးဆိုရင်တော့ကျမတို့ကဒီတရားစွဲတာတရားစွဲတယ်ဆိုတာမျိုးကျမတို့ကဟိုဒုတိယအနေနဲ့စဉ်းစားရမယ်ပထမအနေနဲ့ကျမတို့ကညှိနှိုင်းရေးကိုစဉ်းစားရမယ်စဉ်းစားပြီးတော့ဒီအလုံသမားနဲ့အလုံချင်းမနစ်နာအောင်ကျမတို့ဆောင်ရွက်ကမြန်မာနိုင်ငံမှာအလုံသမားတွေအတွက်နေဆုံးလောက်ခလာစာပေးရေးအဥပဒေတွေကိုတိတိကျကျမပြထမ်းနိုင်သေးသေးတော့အခုလိုလှုပ်ရှင်တဲ့အလုံသမားတွေကြောင့်ပြဿနာတွေဟာဆက်လက်ဖြစ်ပွားနေဦးမှာဖြစ်တယ်လို့ဥပဒေရေးကျွမ်းကျင်သူတွေကတုံ့ပြန်ပြောဆိုနေကြကြောင်းသိရှိရပါတယ်ခင်ဗျာ